ရာကြီးမင်္ဂလာပါရှင်မင်္ဂလာပါပင်လုံစာပေသမီးဒေါ်တင်သားကြီးဟုတ်ကဲ့ပါဆရာကြီးအခုတယောက်ကဒေါ်ခင်ခင်ဦးတဲ့ဆရာကြီးဟုတ်ပြီဗျာ55နှစ်တောင်းလို့ပါဟုတ်ပြီဒီမေးထားတာကတော့လေပြန်းလို့ဖြစ်လို့တဲ့စိတ်ယုံတက်ရပါတယ်တဲ့ဟုတ်ပြီ၄ရက်ရှိပါပြီတဲ့ပြန်ဆင်းရပါတယ်တဲ့ဟုတ်ပြီဦးကောင်းဓမ္မရိုက်တော့အုံလောင်ကျုပ်နေလို့ပြောပါတယ်တဲ့ဟုတ်ပြီအဲ့ဒါလည်းခစ်စားလာတယ်နော်သူဟုတ်ကဲ့ဆရာအုံလောင်ကျုပ်နေစားလေခစ်စားလာတယ်ဟုတ်ပြီဆေးတွေပေးလိုက်တယ်လက်ထုံကျင်တာကမပြောက်ပါတဲ့ဟုတ်ပြီအစွန်ပြသွားတဲ့လေအလုံးမလို့ဘူးအမှန်ဒီလိုပြောရင်ဆရာစကလုံးလေးတိတ်ပြီးရအောင်နော်ဒီနဲ့ပတ်သက်လို့ဒီမျိုး80ရှိတာဟုတ်လီတက်တယ်လီဆန်တယ်လီထိုးတယ်ပေါ့နော်လီဖြန်းတယ်ပေါ့တကယ်တော့အဲ့ဒီစကလုံးကတကယ်လီဖြတ်မဲ့ကျူရင်နမိတ်ပြလက္ခဏာလီပြက်တာလီပြက်ထုံကျင်တာဖောက်ထုံးတဲ့လီဖြတ်မှာထုံကျင်တယ်ဆိုအဲ့ညောကိုတွေးတဲ့လေနဲ့အဆောင်နေတော့လီပြတ်တာအဲ့တော့ကိုအကြောက်ကြီးဖို့မဟုတ်ဘူးကာကွယ်ဆောက်ရှောက်ပေးမြောက်လီမဖြတ်ခင်လီပြတ်တာရင်ကူရမှာနော်ဟုတ်ပြီပြောပါအောင်ဆေးဘူးလေးလေးနေတဲ့မတတ်ပါဘူးလို့ပဲတဲ့ဟောတဲ့ကိုမတည့်ဘူးလေဟုတ်ကဲ့ဆရာအဲ့တော့ဘာလို့ရမလဲရှင်းပေးထားပါဦးဟိုအသက်55နှစ်ဆိုတော့ဆရာတို့ပြောတဲ့စကားနားလည်တော့ပါတယ်နော်ကံစိတ်ဥဒရာဆရာကဆေးဆန်တယ်စားရည်အပူဝေရည်အပူနေထိုင်ရည်အပူကိုသွန်းဆွဲတဲ့စိတ်အပူအဲ့ဒီအပူတွေစုတဲ့အခါမှာလူကမှတချို့ဆိုပြောတတ်တယ်နော်ဆရာတော်အပူတွေခဲလို့ဆရာကြီးရတယ်ဟုတ်တယ်လားအပူတွေထိုးနေလို့တဲ့အပူတွေပြန်နေတယ်နော်ဘုရားဆိုသူကပြောတော့မှာပဲသူအဟန်နဲ့ပြတာနော်ဆရာကြီးအပူအတောက်လိုက်ရှိတယ်အောင်မလီဘယ်နှတောက်နေမသိဘူးအပူအတောက်လိုက်ရှိတယ်တဲ့ဟုတ်တာပဲလို့အပူတွေများတဲ့အချိန်မှာနော်အဲ့ဒီအပူတွေငြင်းအောင်မလုပ်မလဲဆိုတာသိရင်ဒါဒိုရင်းယောဂလွယ်လေးပြီးတော့ပေါ့အပူငြိမ်းမို့တော့အပူစားရမတည့်မှန်းသိရင်အိမ်မှာမျိုးကြောင်ပါလေမျိုးကြောင်ပါငရုတ်ဆိုတဲ့ဒေဦးသိန်းတာဆရာကြီးငရုတ်ဆိုတဲ့ဒေဦးသိန်းတာငရုတ်ဆိုတာဘာထွက်လဲငရုတ်ကြီးထောင်းဒေဦးကဘာထွက်လဲအဲ့နှစ်ခုလျှော်တယ်ကိုယောဂတဝက်သက်တာပါဒါဘလို့စားပြုတ်စားပေါင်းစားနှက်စားကျက်စားတုတ်စားအကုန်ကြည်လွယ်တယ်နော်အဲ့လိုစားပါလို့ပြောချင်တယ်နောက်တစ်ခုကဒီခေါင်းထဲမှာအုံနှောင်ကျုပ်နေပြောတယ်နော်အဲ့ဒါအတွက်ကလည်းလေအုံနှောင်ကျုပ်လာရင်အချက်၄ချက်နစ်နာပါတယ်နော်ချက်လေးနစ်နာပါတယ်စိတ်ဘယ်မှာရှိတယ်လို့မေးပညာရှင်အနှက်နှလုံးမှာရှိတယ်ပြောတယ်ဘယ်မှာရှိပြောတော့နော်ဒါပေမဲ့အုံနှောင်ကျုပ်လာလို့ရှိရင်လေဒုက္ခကာရီအေးငင်းနေရမှာမနေနိုင်ဘူးဟိုပူဒီဘူးကတော့ဆိုညံသိညီနဲ့ညနေမေးလျော်လာတဲ့ခါကြလို့ရှိရင်လေမျက်နှာချင်းဆိုင်ပြီးတော့နင်းနဲ့ငါနဲ့လေအတန်းတူအဲ့လိုမေးလျော်တယ်ညံသိညီဝစီစကားပြောချင်သေးမရှိဘူးပြောရင်ပမာရင်းပြောတတ်တယ်စကားကမှားတယ်နော်ဒုက္ခကာရီညံသိညီဝစီစကားလှုပ်ရှားစေမှုဝါရောပြီးဝါရွဲတက်တဲ့လူကူမှာအဲ့ချက်လေးချက်ကိုတေဆောင်ပေးတယ်သူအဲ့ဒါချူရင်းသွားပြီကျုပ်နေဆိုရင်အဲ့လိုဖြစ်လာနိုင်တယ်ကျုပ်နေဆိုတော့ဘာသာပြန်လဲခုနပြောတယ်ကျုပ်နေဆိုသိသွားတာဥမာ9တကောင်ထပ်ပိုင်းတပိုင်းကိုပြုတ်မယ်တပိုင်းကိုကြော်မယ်ဘယ်ကောင်ကျုပ်ကြော်တဲ့ကောင်ကျုပ်အဲ့လိုပေါ့အကျော်လို့လုံးဝရှောင်စားဒီနေရာမှာအကျော်လို့ဆိုပါဇက်တစ်ခုလေးပြောတာမဟုတ်ဘူးเนาะထပ်လည်းပြောပါတယ်ဟုတ်ကဲ့ပါဇက်အကျော်စားဆိုနှာခေါင်းညှော်ရတဲ့အတူတူပဲနှာခေါင်းညှော်လို့မျက်စိအယောင်ဆိုလည်းရှောင်အောင်မယ်ထို့သူနာစူညံတန်တို့เนาะဒါမှမဟုတ်ရင်စူရှတန်တို့အဲ့လိုမျိုးရှောင်အောင်မယ်မျက်စိကလည်းအယောင်ဆုံးဆိုတာလေအယောင်မဆိုမဲလို့ရှောင်ပြန်နေဥမာအိမ်ထဲကိုနေအောင်ထိုးတယ်အဲ့နေရာပြန်လာမယ်ရှောင်ရတယ်ချို့ကြတော့ဒီစေပညာနဲ့တွဲပြီးတော့တည်မှာကျအိမ်မှာရှိတဲ့ကိုရဲ့စင်းလူတွေကရှစ်လက်မရတော့တပေပေါ့နော်6လက်မအဲ့ဒီကိုဖေးမှာတခါလေ LED မီးကြောင်ဆိုခါတဲ့ဗါလေပထန်း24ပြည့်စီဆိုတာတဖြန်းမြန်းနေကြည့်တယ်ဘယ်တော့ဖះအိုက်ပြီးတဲ့ခါကျဖះအပြောက်ပြီးဖះအကြည့်တာရောင်းလို့မရပဲရှင်းအဲ့ဒါမျိုးကြည့်ရင်ကြားလေးဒါကအကျော်စားတာတစ်ခေါက်ညှို့ရှူရတဲ့မျက်လုံးကလည်းဆောက်ရှောက်ရမယ်ဟုတ်ကဲ့ပါဆရာအဲ့လိုပြောချင်ပါတယ်
အဲ့တော့ဘာလို့မလဲဆိုရဲဆိုမျိုးလုံးကအပြာနဲ့အဝါကိုအိမ်မှာရှိတဲ့ချင်တော်ခေါင်းစို့ထမင်းအင်ကြီးမျက်နှာတို့ပေါ်မှာအစားပေါ့နော်အဲ့လိုပြောင်းလိုက်လို့ရှိရင်တိတိတတ်တာယူကောင်းလာမှာပါလို့ကဲဟုတ်ရအားလုံးအစာဝအနာကင်ပြရရှင်းကြပါစေ